မိဘပြည်သူများအားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရခင်ဗျာ။အခုလိုတာတဲ့နေ့လေးဒီနေ့မှာကျွန်တော်ချက်ပြပြေးသွားမှာတော့ကျွန်မရင်းနဲ့ညီညွတ်တယ်လို့ရှိရင်စီးပက်လေးဝင်နေဘာချက်နဲ့တတတဲ့တင်မောချူရွက်အရွက်ကြော်လေးပေါ့နော်။ရင်းဆုံးကျွန်တော် channel မှာရှိတဲ့တင်မောရွက်လေးကိုသွားခူးလိုက်မယ်။ခူးပြီးတခါကြလို့ရှိရင်ကျွန်တော်တို့ဒီအရင်လေးကိုဖဲအနုလေးကိုဆဲပေါ့နော်။ဆယ်ရီလူရှင်ရေတခြားပြောင်းစေစီရွက်လေးရင်းနှီးဖြောင်းมาဖြစ်တဲ့အတွက်ကျွန်တော်ရင်းနှီးလေးလေးတင်မယ်ပေါ့နော်ရင်းနှီးစုခံနေဆိုလို့ရှင်ကျွန်တော်စားလေးနေငယ်ထည့်ပြီးတော့စုထားပြီးဆိုတာနဲ့ကျွန်တော်ထည့်ပြီးတော့ဖြောပါမယ်ဖြောပြီးတဲ့ခါကျလို့ရှင်ကျွန်တော်တို့ဒါကိုဒီပေါ့နော်အရွက်လေးတွေစိမ့်စိမ့်စစိုးလေးဖြစ်နေအောင်ကျွန်တော်တို့ရေအေးလေးတွေကိုပြန်စိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ရေအေးလေးတွေကိုပြန်ထည့်မယ်ကျွန်တော်ရှင်ပြီးသားပြီဆိုလို့ရှိရင်ချက်တုံဖြူလေးကိုတပြားရိုက်နော်နော်နော်ဆင်းဒါကျွန်တော်စီတက်ဖို့ရပြီပေါ့နော်စီတက်ဖို့ရပြီခါဖြစ်တဲ့အတွက်ကျွန်တော်ဦးလေးကိုစီလေးထဲစီလေးပူလာပြီဆိုရင်နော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 ်ဆင်းထားတဲ့ချက်တုံလေးကိုထည့်ပြီးတော့စီတက်လိုက်မယ်အနံ့လေးမွေးလာပြီဆိုတဲ့ခါကျလို့ရှိရင်ကျွန်တော်ရစိန်ထားတဲ့တင်မောကြိုရွက်လေးကိုကျွန်တော်ထည့်မယ်နည်းနည်းလေးမွေးပေးမယ်ပေါ့နော်မွေးပြီးတဲ့ခါကျလို့ရှိရင်အရသာအဖြစ်ရတော့ချက်သားမုံနေငယ်ကျွန်တော်စားနေငယ်ချူမုံနေငယ်ကမချင်းနေငယ်ဟော sorry ဟိုပါပေါ့နော်ဘယ်လိုပြောရမလဲတချို့ကငန်စားတယ်ချို့ပေါ်စားတာဆင်ပြီလို့ပေါ့နော်ကိုဆင်ပြီလို့ထည့်လို့ရတာပေါ့နော်အရာသာတော့ကိုအချိုင်နေကိုပဲပေါ့နော်အရင်ဟိုမှာကောင်းမွန်တဲ့မောဂျူအရွက်ဂျူရရှိပြီဖြစ်ပါတယ်အမီနဲ့ပဲစားစားသမီးနဲ့ပဲသွားသွားကြိုက်သလိုသွားကြိုက်သလိုစား share ပဲပေါ့ဗျာအဲဒါကတော့ကျွန်တော်စီမှာရှိတဲ့အဲတင်မောဂျူပင်လေးပေါ့နော်ဒီတော်လိုင်းလောက်တော့မှကျွန်တော်တို့ဒီတော်ရဲလောက်တော့မှဒီတွေ့တဲ့အပင်လေးပေါ့နော်သူကအဲ့လိုမျိုးကရင်ပြည်နယ်ပြီးတောင်းရင်မြစ်တွေအဲ့ဒီမှာပေါ်တယ်တခြားနိုင်ငံမှာဆိုရင်တော့သူဆေးဝါးအတွက်စိုက်တယ်လို့လည်းပြောတယ်ဒီဂျူတွေအဝလွန်နာတွေနှလုံးယောဂါတွေသွေးတိုးယောဂါတွေပျောက်တယ်လို့သိရတယ်ပေါ့တခုတည်းထားမှာသူကအစိမ်းစားလို့မရဘူးအစိမ်းတော့ဖြစ်စီလို့ပြောထားတယ်အန်တူစားမယ်ဆိုလို့ရှင်ရေနဲ့အနည်းဆုံး5မိနစ်လောက်ဖြုတ်ရပါမယ်။အန်ဒီပီလေးကြောင့်ပြည်စုံသိချင်တယ်ဆိုလို့ရှင်တော့ Google မှာ Char Plan ဆိုပြီးတော့ရှားလိုက်ပါ။ခုလိုအဆုံးဒီကြည့်ရှုပြီးရဲ့ဒီပါပြည်သူများအားလုံးတယောက်ချင်းစီတိုင်းကိုဂျေဇူးထူးတင်ရှိပါတယ်လို့ဒီနေရာနေမဟုတ်ပါဘူး sorry မလို့ဂျေဇူးထူးတင်ရှိပါမဟုတ်ပါဂျေဇူးတင်ပါတယ်ဆိုနှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာ။